Hello YouTube မှာအခုလိုမျိုးပေါ့နော်ကျွန်တော်တို့ copyright notification လေးတက်လာတယ်ပေါ့နော်ကျွန်တော်ဗီဒီယိုတင်လိုက်တယ်အဲ့ဗီဒီယိုထဲကဒီ copyright မိသွားတယ်ပေါ့နော်အဲ့ဗီဒီယိုက copyright မိတယ်ဆိုရင်ကျွန်တော်တို့ကအဲ့တင်ထားတဲ့ဗီဒီယိုကိုမဖြတ်ပင်နဲ့ copyright notification ပျောက်သွားအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်ဒီဗီဒီယိုထဲမှာမျှဝေပေးချင်ပါတယ်အဲ့တော့အခုကျွန်တော်တို့တွေ့ရတဲ့အတိုင်းဆိုရင်ပေါ့နော်ဒီမှာဆိုရင်ဒီမှာဆိုရင်ကျွန်တော်ဒီ notification မှာဒါဗီဒီယိုကို block လုပ်ထားရဲဆိုပြီးတော့ပြရတယ်ဒါ copyright claim ရှိနေဆိုပြီးတော့ပြရတယ်ပေါ့နော်အဲ့ notification ပြပြီဆိုရင်ကျွန်တော်ဒီမှာ view options လေးကိုနှိပ်လိုက်ပြီးတော့ဒီမှာအဓိကဘေးဟာကတက်တာလဲပေါ့နော် copyright မိတယ်ဆိုရင်ဒီမှာတော့ကျွန်တော် monetization မရဘူးပေါ့နော်အဓိကဒီမှာဆိုရင်ဘယ်ကြောက်မိရလဲဆိုတာကိုဒီမှာကြည့်လိုက်ရတယ်ပေါ့နော်ဒီမှာကျွန်တော်ဒီ Christmas tree ဆိုတဲ့အဲ့ဒီတခြင်းကိုယူသုံးထားတဲ့အတွက်ကြောင့်ဒီတခြင်းကနေ copyright ကမိသွားတာပေါ့နော်အဓိကအဲ့ဒီနေရာလေးမှာတွားကြည့်ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်ဒီ0.25 second ကနေ0.38 second ကသုံးထားတဲ့တခြင်းကအဓိကမိအဲ့ဒါကိုဖြောက်လိုက်ရင်ကျွန်တော်တို့က copyright ကပြတ်သွားပြီပေါ့နော်ဆိုတော့အဲ့လိုဘယ်လိုလုပ်မလဲဆိုတာလေးကိုကျွန်တော်ပြပေးမယ်နော်အဲ့ဒီမှာကျွန်တော်တို့ကဒီမှာ edit section ဆိုတော့ထည့်လိုက်ပြီးတော့အဓိကဒီဟာကိုဘယ်လိုလုပ်မလဲဆိုတော့သူက option 3ခုပေးတယ်အဲ့ဒီဟာ replace sum ဆိုတော့ကျွန်တော်ထည့်လိုက်တယ်နော်အဲ့ဒီကတချင်းပေါ့နော်တချင်းလေးကမိနေတာပေါ့နော် copyright မိနေတာဖြစ်တဲ့ကြောင့်အဲ့ဒီနေရာမှာကျွန်တော်တို့ကနောက် YouTube ကနေဒီ approve ပေးထားတယ်ပေါ့နော် copyright မမိနိုင်တဲ့ YouTube ကတချင်းကိုကျွန်တော်တို့ကရွေးပြီးထည့်လိုက်မယ်ပေါ့နော်ဒီမှာသွားမယ်ဒီမှာကိုအဆင်ပြေတဲ့တချင်းကိုကျွန်တော်ရွေးကြည့်မယ်ပေါ့နော်တချင်းနားထောင်ပြီးတော့မှကိုတချင်းနဲ့အဆင်ပြေတဲ့ဟာလေးပေါ့နော်အဲ့တော့ဒီမှာကျွန်တော်ကိုနဲ့အဆင်ပြေတဲ့ချင်းလေးတွေ့ပြီပေါ့နော်ဆိုတော့ wish you a merry christmas ဆိုတဲ့တချင်းလေးအားလေးကိုကျွန်တော်ဒီမှာထည့်လိုက်တယ်တော့ဒီထဲမှာကျွန်တော်ထည့်ပြီးတော့မှရသွားပြီပေါ့နော်အဲ့ဆို okay သူရဲ့ update ကိုခဏစောင့်အောင်မယ်သူက online editor နဲ့တခါလေးချိန်ပြီးလောက်တာမလို့နည်းနည်းတော့ internet ပေါ်မှာမူတည်ပြီးတော့နည်းနည်းကြာတယ်ပေါ့နော်ဆိုတော့ဒီမှာ add soundtrack ဆိုတာလေးပေါ့နော်ဒီဟာလေးပေါ်တယ်အဲ့တော့ပြီးပြီဆိုတာနဲ့ကျွန်တော် down ကိုနှိပ်လိုက်ပေါ့နော် down ဆိုပြီးပြီအဲ့တော့ video editing is in progress လို့ပြရတယ်ပေါ့နော်ဆိုတော့ခဏလေးအဲ့ဒါကိုစောင့်ရမယ်ကျွန်တော်တို့ဒီဟာကတော့သူ့ရဲ့ progress ကဒီ internet ပေါ်မူတည်ပြီးတော့နည်းနည်းအချိန်ကကြာတယ်ပေါ့နော်တရက်ကြာရင်လည်းကြာတယ်အဲ့လိုမျိုးပေါ့နော်တစ်ခါလေးကြာရင်ဒီထက်မြန်တာလေးရှိတယ်နည်းနည်းစောင့်ကြည့်ပေါ့နော်အဲ့တော့ဆိုရင်ကျွန်တော်တို့ခုနက copyright မိနေတဲ့ content ကိုကျွန်တော်တို့ပြန်လာကြည့်ပါမယ်အဲ့တော့ခုနကကျွန်တော်တို့ YouTube editor ထဲမှာပဲကျွန်တော်တို့က edit လုပ်လိုက်တယ်ပေါ့နော်အဲ့တော့ဒီမှာ update ပြန်ဖြစ်သွားပြီဆိုရင်ဒီမှာကြည့်ပါ non ပြန်ဖြစ်သွားပြီပေါ့နော်ဆက်စချင်းတော့ကျွန်တော်ဒီနောက်မှာ copyright ဆိုပြီးတော့ပေါ်တယ်ပေါ့နော်အခုတော့ a restriction ဆိုတဲ့အောက်မှာကျွန်တော်ဘာမှမရှိတော့ဘူး non ဆိုပြီးတော့ပြပါတယ်เนาะအဲ့တော့ကျွန်တော်တို့ edit လုပ်လိုက်တဲ့ဟာကကျွန်တော်တို့ပြန်ပြီးတော့မှ update ဖြစ်သွားပြီပေါ့နော်ပြီးတော့ copyright ပြောက်တော့ပါပြီအဲ့လိုနည်းနဲ့ကျွန်တော်ရှေ့မှာပြခဲ့တဲ့နီလန်းနဲ့ကျွန်တော်တို့ဒီ YouTube editor ထဲမှာပဲကျွန်တော်တို့ကိုဗီဒီယိုကိုမဖြတ်ပင်နဲ့ကျွန်တော်တို့ခုလိုမျိုးကျွန်တော်တို့ copyright ကိုပျောက်သွားအောင်ကျွန်တော်လုပ်လို့ရပါတယ်เนาะကဲအားလုံးဆုံးအောင်နေကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုလေးမှာပြန်ဆုံတွေ့ကြအောင်ပါ